အခုကဘယ်ရောက်ပြီလဲဆိုတော့ကျွန်တော်သာတန်ကိုအဲ့ကိုရောက်ပြီရှိမှပဲနယ်ကုန်းမှာအနေဘာဖြစ်လဲညာဖြစ်လဲသိရင်လို့ခဏဆောင်ပြီးတော့အခြေအနေလေးမေးနေလောဆိုင်ကမောင်းဒီမှာပါဆိုင်ဘူးလက်ရှိတော့အလုံးအေးစီအထိခိုက်မရှိအနေကင်းစွာကျွန်းတသားတန်ကိုရောက်နေပါပြီတော့ဒီကနေတော့ပြီးတော့တက်ကုန်းဒီဆက်မောင်းပါမယ်တက်ကုန်းဒီမောင်းပြီးမနက်မညရင်တော့ကျွန်တော်တို့တက်ကုန်းပါမယ်နေပြီးတော့တိတ်ပြန်ဟိုပန်းလောင်အေးပေါင်းလောင်းတိတ်ပြန်တယ်ကြည့်မယ်အဒီတင်ကြပြီမနက်ဖြန်ကြရင်ပြန်လာမယ်